ဟုတ်ကဲ့ပါဒီ printer လေးကိုကျွန်တော်တို့40-30 size မှာထုတ်ပေးနေ30-20 size ထုတ်မယ်ဆို printer မှာကျွန်တော်တို့setting လေးတစ်ခေါက်ပြန်ကျင်ရမယ် setting လေးချိန်လို့တော့သူက 15mm လေးရွှေ့ပေးရတာပေါ့နော်ဘယ်လိုရွှေ့ရလဲဆိုတော့ power လေးနှိမ့်မယ်ကျွန်တော်ဒီဟာလေး80သွားမယ်ဘယ်နဲ့ခလုတ်နဲ့ပဲ advance ဆိုတဲ့နေရာဝင်မယ်ပေါ့နော် advance ဆိုတဲ့နေရာမှာညာဘက်ခလုတ်လေးနဲ့ဝင်နိုင်မယ်ပြီးတော့ဘယ်ဘက်ခလုတ်လေးနဲ့80သွားမယ် B11 ဆိုတဲ့စကားလုံးတွေ့တဲ့ဒီဒီမှာအချိန်ကြာကျွန်တော် 15mm လေးရွှေ့လိုက်မယ်ရွှေ့မယ်တော့ညာဘက်ကခလုတ်လေးနဲ့ဒါ15ဖြစ်သွားပြီပေါ့နော်အချိန်ကြာဒီ power လေးကြာလေးဖိလိုက်မယ် power လေးပိတ်ပြီးတော့ power ပိတ်သွားမယ်ပြီးရင် power ပြန်တက်လာရင်setting ကချိန်ပြီးသွားပြီပေါ့နော်ဒီ printer လေးက30-20 size ထုတ်တဲ့ခင်ကြရင် printer ဘူးထဲမှာပါတယ်ဒီ clip လေးပေါ့နော်ကျွန်တော်ပြထားလို့ဒီပုံစံတိုင်းလေးကိုဒီမှာထားလိုက်မယ်နောက်ပြီးဒီနောက်ဆုံးဘယ်ဘက်ကရင်တစ်ကွက်နှစ်ကွက်သုံးကွက်မြောက်အပေါက်လေးမှာကျွန်တော်ဒီအောက်ကဒီတိုင်းချလိုက်မယ်ဒီအရှိအတန်လေးမြှလိုက်အရှိအတန်လေးကိုတွန်းပြီးတော့ထည့်လိုက်တော့ကြက်သွားတယ်ပေါ့နော်အရှိအတန်လေးထွန်လိုက်ကြက်သွားပြီဒီတိုင်းဆိုရပြီအချိန်ကျရင်ကျွန်တော်တို့ကနေပြီးတော့30-20 size ဆိုဒီ sticker လေးကိုစားထည့်မယ်ပေါ့အလျား3 cm အနံ2 cm ရှိတယ်ဒီအတန်လေးကိုဖြည်းဖြည်းလေးတွန်းလိုက်မယ်တွန်းလိုက်ပြီးတော့ဒီမှာရှိတဲ့မကြက်မချောင်လေးပေါ့အနေထားလေးကိုတွန်းလိုက်မယ်ပြီးရင်ပြင်အတန်လေးတော့မြင်တော့ size မထည့်ရသေးတော့ပေါ့နော်ဆန်စာအစားလုံးလေးဒါလေးပိတ်လိုက်မယ်အဲလိုရပြီ calibration ညှိလာမညှိညာဖြတ်ကိုတီးလာပြန်ဘယ်ဘက်ကခလုတ်တွေကိုကြာလေးလေးလိုက်မယ်ရပါပြီပေါ့နော်အချိန်ညာကျွန်တော် open label မှာ30-20 size သွားလေးချိန်ထားတယ်ဒါ30-20 size တွေတော့ချိန်ထားရပေါ့နော်30-20 size ဝင်မယ်ကျွန်တော်တို့ဒါလေးချိန်ပြီးသွားရင် print ကိုနှိပ်မယ် unconnected ဖြစ်သွားတယ်နော်ခုန power ပိတ်ပြီးတော့ဖိလိုက်မယ်ဒီ11နဲ့ပြန်ထောက်ပြလိုက်မယ် printer တည်သွားပြီ print ကိုနှိပ်မယ်okay နောက်တစ်ဆောင်ထပ်ထုတ်လိုက်မယ်3ဆောင်တော့ထုတ်လိုက်မယ်ပေါ့နော် okay ဒါမျိုးလေးထွက်သွားတယ်ပေါ့နော်နောက်ထပ်မြေတာအောင်3ဆောင်ထပ်ထုတ်ပြမယ်ကျွန်တော်တို့ 15mm ချိန်ထားရဆိုဒီလိုကွက်တီလေးဝင်နေတာပေါ့နော် 15mm ချိန်ထားရဆိုဒီလိုကွက်တီလေးဝင်3ဆောင်ထပ်ထုတ်ပြကြည့်ဦးမယ် okay ရပါပြီကျေးဇူးတင်ပါတယ်